ကျွန်တော်နည်းနည်းနောက်ကျသွားတယ်ဗျာအဲ့ဒါကိုကျွန်တော်တောင်းပါတယ်ကျွန်တော်ဒီနှစ်မှကိစ္စလုပ်ချုပ်သွားပြီးပုံစံနဲ့ဖုန်းကမရနိုင်ဘူးနောက်ကျသွားတာနောက်တစ်ခုကကျွန်တော်တို့ဒီကိုတွေကိုဒီမှာဒီလိုစုရိုးတွေ့ရတာအလားရှိတဲ့ကိုအမှန်တမ်းကျေးဇူးတင်ပါတယ်ကျွန်တော်ဒီဝါလဲတောင်းပါအခုကျွန်တော်ကရိုဟင်ဂျာလူမျိုးဒီရဲ့တမိုင်းကိုလည်းရှင်းပြတမိုင်းကဘာကြောင့်သိဖို့လိုလဲဆိုတော့အရေးကြီးပါတယ်လူမျိုးတွေကတမိုင်းကြောက်ခါရလို့တမိုင်းသိဖို့လိုတကယ်တော့ဗမာပြည်မှာဖြစ်စေအမေရိကန်မှာဖြစ်စေဂျပန်နိုင်ငံမှာဖြစ်စေလူတစ်ယောက်ကဒီနိုင်ငံမှာရှိတဲ့လူဦးရေ100လုံးသူ့နိုင်ငံရဲ့တမိုင်းကိုမသိဘူးဒီနေ့ကဒီနေ့သူတို့ကရင်လူမျိုးရဲ့တမိုင်းကိုသိတဲ့လူ900ခိုင်လုံးရှိမှာမဟုတ်ဘူးဗမာပြည်ကိုအုပ်ချုပ်တဲ့လူတွေကိုယ်တိုင်ကမြန်မာနိုင်ငံလုံးမှာရှိတဲ့လူတွေရဲ့တမိုင်းကိုမသိလို့အခုလိုပြဿနာတက်နေတာအဲ့တော့ကျွန်တော်တို့ရိုဟင်ဂျာအများစုကလည်းမိမိရဲ့စီးပွားရေးလူမှုရေးနိုင်ငံရေးပတ်ဝန်းကျင်ရေးတာရေးနာရေးတွေနဲ့တမိုင်းမသိခဲ့ဘူးဆိုတာမရှိဘူးဒါပေမဲ့ဒီနေ့ခါမှာကျွန်တော်တို့ကိုမနေ့ကမနေ့ကမှဗမာပြည်လေးကိုကျူးကျော်ဝင်ရောက်ခိုးဝင်လာသူများဆိုပြီးတော့အတင်းဆွဲအဲ့လိုဆွဲဖို့အတွက်လည်းပဲသူတို့ကနှစ်ပေါင်း60လောက်စနစ်တကျပြင်ဆင်ခဲ့တယ်ပထမဆုံးနိုင်ငံသားတွေကိုပြည်ပြည်လေးတုံးသိတယ်မှတ်ပုံတွေကိုသိမ်းလိုက်တယ်၎င်းစိမ်းတွေကိုသိမ်းလိုက်တယ်ပြီးတော့သမိုင်းမှာပါတဲ့စာအုပ်တွေကိုခုနှစ်တစ်ခုချင်းဖြုတ်လာခဲ့တယ်နှစ်ပေါင်း60လောက်ကြာတော့အခုမွေးတဲ့ကလေးကသူမသိတော့သူ့အဖိုးဘယ်လာတယ်လဲသူမသိသူ့အဖိုးကိုသွားမေးဘယ်လာတယ်လဲပြဿနာအခုမှတက်တယ်သူ့အဖိုးဘယ်လာတယ်လဲသွားမေးဖို့လည်းကြည့်လိုက်တော့တင်းကျန်းနဲ့ရောက်နေတယ်တင်းကျန်းနဲ့ကတူးပြီးတော့လည်းမေးလို့မရဘူးသူတို့ကရာဇဝတ်ကောင်တွေကအဲ့လိုအဖွက်ချပြီးတော့စနစ်တကျဖန်တီးခဲ့တယ်အဲ့လိုဖန်တီးဖို့အတွက်1982ခုနှစ်မှာဦးနေဝင်းကအနောက်သားလူမျိုးတစုကိုတက်တက်မွေးပြီးတော့82 citizenship ဆိုတဲ့ဥပဒေ1982ခုနှစ်နိုင်ငံသားဥပဒေအရပြဋ္ဌာန်းချက်ကိုပြဋ္ဌာန်းလိုက်အဲ့ဒီပြဋ္ဌာန်းချက်ထဲမှာမြန်မာနိုင်ငံတွင်1823ခုနှစ်မတိုင်မီက1823ခုနှစ်နော်အင်္ဂလိပ်တွေဗမာပြည်ကိုစဝင်လာတဲ့ခုနှစ်အဲ့ဒီမတိုင်ခင်ကဗမာပြည်ထဲမှာလူမျိုးတစ်မျိုးနာမည်နဲ့ရှိနေတဲ့လူတွေကိုတိုင်းရင်းသားတွေအသိမှတ်ပြုတယ်အဲ့ဒီမှာဥပဒေပါဆိုလိုတာကအဲ့ဒီအနောက်သားတွေကဗမာစာကိုမတတ်ဘူးဗမာသမိုင်းကိုမသိဘူးသူတို့ဝင်ပြီးတော့လာတာကလွတ်လပ်ရေးပြီးမှဆိုလွတ်လပ်ရေးရပြီးနောက်ပိုင်းမှာသူတို့သမိုင်းကိုသိအဲ့တော့အမေကျွန်တော်တို့ဗါလဲမစ္စတာကဖာက1953ခုနှစ်မှာရိုဟင်ဂျာတို့နာမည်ကိုတူချွေလိုက်တယ်လို့သူကထင်အဲ့ဒါကြောင့်အဲ့ဒီဥပဒေကိုပြဋ္ဌာန်းတယ်အကယ်၍များဒီလိုစာအုပ်တွေဖတ်ပြီးရင်ကုန်ရဲ့လက်900လောက်ကရောက်တဲ့လူတော်မှနိုင်ငံသားဖြစ်ချင်မှဖြစ်တယ်မွတ်စလင်ကိုယူရပြီးတော့မြန်မာနိုင်ငံထဲမှာ1823နောက်ပိုင်းမှာရောက်တဲ့လူတွေရှိဥပမာကချင်လူမျိုးတွေကချင်ပြည်နယ်ကြီးဒီ1885ခုနှစ်အင်္ဂလိပ်သိမ်းပြီးတော့မှအင်္ဂလိပ်ကဗမာနိုင်ငံလေးကိုဆွဲသွင်းလိုက်လို့ပါလာတဲ့ပြည်ဒါကိုကြောက်တော့သူတို့ယူရအောင်ဆောင်ထားတယ်1880နောက်ပိုင်းမှာဈေးချင်းလို့ခေါ်တယ်အင်္ဂလိပ်ကဗမာအင်ပါယာကိုသိမ်းပြီးတော့သူ့ကိုကချင်ကိုတွဲကရီနီဆိုတဲ့အရက်ဒေတာကိုပိုင်နိုင်ငံနဲ့နေခဲ့အင်္ဂလိပ်က6လုံးမှာလည်းကရီနီသမ္မတနိုင်ငံနဲ့နေခဲ့ဒါကိုကြတော့1823တွေပါတယ်မပြောတော့သူတို့လူချင်းအခုကျွန်တော်တို့အစ္စလာမ်တွေကိုရည်ရွယ်ပြီးတော့အစ္စလာမ်ဘာသာဝင်လိုက်တာနဲ့ဒီမင်းကျွန်တော်ကိုသက်သေခံလို့ရကျွန်တော်မျိုးရိုးက90ရာခိုင်နှုန်းတော့ဘုရားဘာသာမှာရှိတယ်ကျွန်တော်အစ္စလာမ်ဝင်လိုက်တော့မနေ့ကကလားဖြစ်သွားတယ်နောက်တစ်နေ့မှတ်ဖို့နေမရဘူးရှိတာအသိမှန်ဒါကျွန်တော်တို့ကိုအစ္စလာမ်ဘာသာကိုကိုးကွယ်တယ်ဆိုတာကြောင့်သူတို့ကြည်ရွယ်ပြီးတက်ကုန်တယ်ဒါကိုသိဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့က
ဒီသူတို့တွေရဲ့လက်ရာအားလုံးကိုပြန်လဲခုတ်ခါမှုလို့နံပါတ်1သူတို့ဒီလူမျိုးတစ်မျိုးကိုသမိုင်းပြောက်အဲ့သမိုင်းပြောက်တဲ့အတွက်သမိုင်းကိုပြန်လိုက်တော့ကျွန်တော်တို့ပါဟိုးချစ်တဲ့တော့စောင်းစာပြီးမပေါ်သေးဘူးမှတ်တမ်းမရှိသေးဘူးကဘာမှမှတ်တမ်းကိုစပြီးမှတ်တမ်းနေတဲ့ပုံပေါ်တွေကပါချံလူမျိုးတွေအဲ့ဒီပါချံလူမျိုးတွေကမြန်မာနိုင်ငံကမ်းရိုးတန်းတစ်ချောင်းကိုလာပြီးတလင်းလာပြီးတိုင်းမှာသူတို့နေခဲ့တယ်ရေးပိတ်တဝဲကိုပါချံမွတ်စလင်တွေကထူထောင်ခဲ့တဲ့မျိုးတွေဖြစ်တယ်ဒါကြောင့်ရေးပိတ်တဝဲမှာကလေးမဒင်းသားတဲ့အဲ့ဆံတွေသုံးခဲ့ဒါမဆလာဆလာမှာဘူးပါအဲ့ဒီရေးပိတ်တဝဲတက်သွားတဲ့ပုံကိုယ်တွေကမသိမှာထူထောင်ခဲ့တယ်ပါချံလူမျိုးတွေကအစ္စလာမ်ဘာသာကိုယူလာတဲ့အခါမှာသူတို့ရဲ့စာပေကပါရစီနဲ့ရေးတယ်ဒါကြောင့်ဗမာပြည်တွေကပါရစီနဲ့စာရေးထားတဲ့ဘာသာကိုကိုးကွယ်တဲ့လူမျိုးပါစီလို့ခေါ်တယ်။ပါစီကိုမှဗမာကစလို့စပြောင်းတဲ့အတွက်ပါစီလို့ဖြစ်သွားတယ်။ဒါသမိုင်းပါအနော်ရထားမတန်မီကလေးကဗမာပြည်ရဲ့အချမ်းမှာကြောက်ဆယ်ဘက်မှာမွတ်စလင်ရွာပေါင်း30ရှိခဲ့။ထင်ရှားတဲ့ခေါင်းဆောင်တွေကမြောက်ပြီးပြတ်တာလို့ခေါ်တယ်ဗမာတွေကြားဘူးလေရဝိပြတ်တာဆိုတာခေါင်းဆောင်လို့ထင်ရှားတဲ့အတွက်သူ့မှာနောက်လိုက်ရှိတယ်တပည့်ရှိတယ်မိသားစုရှိတယ်သားသမီးရှိတယ်ဒါကိုကြတော့ရဖြောက်တယ်ကိုယ်ကိုယ်ကျင်းတဲ့ခါကျတော့ရဝိပြတ်တာကိုအင်ဝါဒီနတ်ဆိုပြီးကိုယ်ပဲဗမာတွေဒီနေ့ဗုဒ္ဓဘာသာကျမ်းကဘိဓိကသုံးပုံကိုဗမာလူမျိုးတစ်ထက်ကိုရောက်အောင်လုပ်ပေးခဲ့တဲ့ပုဂ္ဂိုလ်ကပြတ်တာဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်ကလားကြီးပြတ်တာကတထုံကြီးကဘိဓိကကိုမယူခဲ့ရင်ဒီနေ့ဗမာတွေမှာကိုယ်ွယ်စရာဘိဓိကရှိမှာမဟုတ်ကျွန်တော်စကားပြောတဲ့စကားတစ်ခုတိုင်းကိုကျွန်တော်ညီကိုတွေ YouTube မှာလည်းတင်နိုင်တယ် Facebook မှာလည်းတင်နိုင်တယ်ကျွန်တော်စကားတစ်ခုတိုင်းကိုကျွန်တော်တာဝန်ယူနိုင်မှစကားပြောတယ်ကျွန်တော်စကားတိုင်းကိုတာဝန်ယူနိုင်တယ်ဗမာအစိုးရဦးသိန်းစိန်အစိုးရနဲ့မတူဘူးဦးသိန်းစိန်အစိုးရကစကားတစ်ခုပြောတယ်မှာတော့ပြန်ပြင်းတယ်ကျွန်တော်ကအများအားအဲ့လိုကလိန်ကြက်လူတွေကိုတော်လာတဲ့လူကကိုယ့်ဘက်ကဖျောက်မှမလို့လေမှန်ကန်မှုလို့လေသစ္စာရှိလို့ကျွန်တော်အဲ့ဒါကိုမိမိကိုမိမိတာဝန်ခံနိုင်တယ်ဒါကိုကျွန်တော်ဒီကိုယ်ယုံကြည်အောင်ပြောတာကျွန်တော်ဒီထဲမှာလာပြီးရှင်းနေတာမဟုတ်ကျွန်တော်ပြောတဲ့စကားတိုင်းကိုတာဝန်ခံတယ်အခုရိုဟင်ဂျာလူမျိုးတွေကိုသူတို့သမိုင်းဖြောက်ဘာကြောင့်ဖြောက်တယ်ဆိုတော့သူတို့ကရိုဟင်ဂျာဆိုတာဒီအစ္စလာမ်ဘာသာကိုကိုးကွယ်သွားတဲ့အတွက်အဲ့လိုဖြောက်တကယ်တော့ရိုဟင်ဂျာနဲ့ဘာသာစကားတူတယ်လူမျိုးတူတယ်ဗုဒ္ဓဘာသာထဲမှာကြံခဲ့တဲ့လူမျိုးကြတော့မြန်မာကြီးလူမျိုးမြန်မာတွေမရောက်ခင်တည်းကရောက်နေတဲ့လူမျိုးတို့ကိုပဲဒီလူမျိုးကပဲအစ္စလာမ်ကိုပဲသွားတဲ့အခါကျတော့မနေ့ကမှဝင်လာတဲ့လူမျိုးလို့ပြောတယ်ဆိုတော့ကျွန်တော်ဒီနေရာမှာနည်းနည်းလေးဒီစာကိုကြည့်ပါဒါဒီမြောက်ဦးမှာရှိတဲ့အာနန္ဒသန္တရကျောက်စာဖြစ်တယ်အဲ့ဒီစာမှာရေးထားတဲ့စကားလုံးအားလုံးဒီရိုဟင်ဂျာများကနားလည်တော့စကားဖြစ်ပါဒီမှာရှိတဲ့စကားလုံးအားလုံးကိုဖတ်လိုက်ရင်ရခိုင်တွေတစ်လုံးမှနားမလည်ဘူးဥပမာရာဇပလင်ကိုသူကရာဇဖာရာလို့ရေးရာဇဖာရာဆိုတာကရိုဟင်ဂျာစကားလားရခိုင်စကားလားရိုဟင်ဂျာစကားပဲလူတိုင်းသိပါရွာတကြီးကိုခေါ်တော်လို့ရေးတယ်အားလာခေါ်တော်ဆိုတော့အားလာဘောရောပေါ့โอเคစကားတော့နည်းနည်းတွေ့သွားမှာဘောရောနော်ဒါရခိုင်စကားမဟုတ်ဘူးဒါဒီပုံနဲ့နှစ်ပေါင်း1500ကျော်ခဲ့ရရှိနေတဲ့ကြောက်စာအဲ့တော့မှတ်တမ်းမှတ်ရမရှိသေးဘူးတကယ်လို့များဒီနေရာမှာဝေဂျာလူမျိုးတွေမရှိဘူးဆိုရင်ဘယင်းတပားနဲ့ခိုင်ဘယင်းတပိုင်းကိုဝေဂျာစကားနဲ့ရေးစရာအကြောင်းရှိတယ်ဂျပန်နိုင်ငံမှာရှိတဲ့လူတွေကစိုက်ဖို့တွေဗမာစာလာပြောတာပြလိုက်ဂျပန်စိုက်ဖို့ပဲပြတယ်ဂျပန်စိုက်ဖို့ပဲပြတာဟောဂျပန်နေပဲတက်တာကိုဂျပန်နေလို့ဂျပန်လိုရေးတာရိုဟင်ဂျာတွေနေလို့ရိုဟင်ဂျာလိုရေးတာဒါကိုအနောက်သားသမိုင်းနေတဲ့လူတွေနာမည်တိုင်းလိုက်ပြောရင်ဒေါက်တာအေးချမ်းတို့တွက်ပြေးတယ်ဆိုတာအဲ့ဒါဒီစာကိုသူတို့ဖတ်ခိုင်းရင်ဖတ်တတ်ဖို့သမိုင်းဆရာကျွန်တော်ဖတ်ပြရလို့နားမလဲဘူးဒါကြောင့်လည်းသူတို့ရိုဟင်ဂျာစကားမတတ်ဘူးကျွန်တော်ဂျပန်ကဖတ်ပြရင်အသာတော့ကြားလိုက်ပြီကျွန်တော်နားလည်မှာဟုတ်တယ်နားမလဲကျွန်တော်ကတော့ဂျပန်မဟုတ်ဘူးဒီစာကိုဖတ်ပြရင်ရိုဟင်ဂျာတွေပဲနားတယ်အဲ့တော့ရိုဟင်ဂျာများသည်
ရခိုင်ဒေသရဲ့မူလဘုရားလူမျိုးတွေဖြစ်ကျွန်တော်တို့ရခိုင်လူမျိုးဆိုတာကနောက်မှဝင်လာတာဗမာမျိုးတွေတဲ့ဗမာနိုင်ငံကိုရောက်လာတာ AD 900ဆိုတာမှရောက်လာအနာကိုဖြတ်ကြည့်နေနေရာတိုင်းမှာသူတို့ကလူတွေကျလုတ်လိုက်တဲ့အတွက်ရိုဟင်ဂျာတွေဟာနောက်ပုံရှိပါဥပမာကျွန်တော်ဒီမှာသတင်းကြားပါဂျပန်နိုင်ငံရောက်တဲ့ရိုဟင်ဂျာတွေကဂျပန်နိုင်ငံမှာရှိတဲ့မြန်မာအဖွဲ့အစည်းတွေမှာဥစွာဆောင်ရွက်ပေးခဲ့တယ်ကူညီခဲ့တယ်ပတ်ဖို့ခဲ့တယ်ဒါပေမဲ့အာဏာသိမ်းတဲ့လူတွေတော့ရောက်လာတော့သူကနီးမျိုးစုံနဲ့ဝင်ခဲ့တယ်သူတို့သားသမီးလည်းပေးရတယ်သူတို့အာဏာရဖို့ပဲသူတို့ငွေလည်းပေးရတယ်သူတို့ခန္ဓာကိုယ်လည်းပေးရတယ်အကုန်ပေးပြီးဝင်လိုက်တော့ခဏကြာတော့ဝင်ကြပြင်နေသွားတယ်သူတို့ကအာဏာသိမ်းတယ်အဲ့သဘောမျိုးပဲဒီကဖြစ်သွားတာဒါနှစ်ပေါင်းများစွာနောက်တစ်ခု2010ခုနှစ်ကမြန်မာနိုင်ငံမှာစာပေစုရတယ်တကုံဆရာတကုံကဘုရောဖရာရခိုင်ကိုဝင်တိုက်စဉ်ကာလမှာမှတ်တမ်းရခဲ့တဲ့စကားဖရာပြပိုက်အဲ့ဒီစကားဖရာပြပိုက်ဒီရခိုင်မှာခက်ကြီးလေးခဲ့ရှိခဲ့အညာဝရီဝေသာလီလေးမြို့မြောက်ဦးတညာဝရီခက်ကရခိုင်လေးပြောတဲ့စကားတညာဝရီလေးမြို့ခက်ကရခိုင်လေးပြောတဲ့စကားကိုမှတ်တမ်းတင်တော့အားလုံးလိုတဲ့စကားဖြစ်တညာဝရီခက်ကရခိုင်ပြည်နယ်လုံးပါရုံးဘာသာစကားဒီဝန်ညာစကားတညာဝရီပြီးတော့ဝေသာလီခက်ကရုံးဘာသာစကားဒီဝန်ညာစကားဒါဒီနေ့သမိုင်းမှာရှိနေပါဒီစောကို2010ခုနှစ်ကမြန်မာနိုင်ငံမှာစာပေစုတက်ပြီးအဲ့ဒီတညာဝရီခက်မှာဝန်ညာလူမျိုးတွေမရှိဘူးဆိုရင်တညာဝရီနိုင်ငံတော်ကြီးမှာရုံးဘာသာစကားဖြစ်ရိုဟင်ဂျာစကားကိုဘုရင်တွေကယူပြီးတော့ထားခဲ့တယ်ဒါထောက်ထားတယ်ကောင်းပြီဒါနေရာတဲ့စောက်ကနောက်မှပြန်ထုတ်တာကျွန်တော်တို့က1623မတိုင်ခင်ကအထောက်ထားတွေကိုလိုချင်ပါတယ်ဆိုတော့1623မတိုင်ခင်ကအထောက်ထားကိုလိုချင်တော့ကျွန်တော်တို့ကပါချန်ကိုရှာတယ်ပါချန်လေးဒီဗမာပြည်ကိုပထမဆုံးနာမည်ပေးခဲ့တယ်ရခိုင်ကိုရဟမ်လို့သူနာမည်ပေးတယ်မွန်ဒေသကိုရာမညလို့နာမည်ပေးတယ်ရာမညဆိုတာလည်းပါချန်လေးတဲ့နာမည်ရဟမ်ဆိုတဲ့နာမည်ပါချန်လေးတဲ့နာမည်ဆိုတော့ဒါပေမဲ့ပါချန်ကမိုင်းကိုယူပြတော့ကြောင်ရင်းတာဘာရင်းလဲဆိုတော့ဒီကမွတ်စလင်ချင်းကြီးကပတ်တက်နေတာကလာချင်းတော့အဲ့တော့ကျွန်တော်တို့ကပါချန်ကမိုင်းကိုဖျောက်လိုက်ရတယ်စလေးတာဆိုတော့ခဏထားအောင်သူတို့ဖေအင်္ဂလိပ်ပြောမှရုံးတယ်ဆိုတော့အင်္ဂလိပ်စာကိုလိုက်ရှာအဲ့ဒီအခါမှာအင်္ဂလိပ်စာက Institute of Research ဒေါက်တာဖရန်ဆက်ဘူချာနာမှတ်တမ်းတင်တာ1999ခုနှစ်မှာတည်းဒါစာအုပ်ရဲ့အဖုံးမှာအဲ့စာအုပ်မှာကျွန်တော်မှတ်တမ်းတင်တဲ့ခုနှစ်ကဒီစာမျက်နှာမှာပါတယ်ကျွန်တော်ဒီနေရာမှာညားလေးနဲ့ကြည့်ကြတယ်အောက်ဆုံးမှာဒီနေရာလေးမှာအလေးအောင်ရောက်တော့တော့မလို့ဒီဒီစာအုပ်ကအားယူပေးခဲ့တယ်ဒါ print လုပ်ကြည့်ပါဒီကျွန်တော်များတော့လိုက်ရပါခုနှစ်ပါစာအုပ်တော့ခုနှစ်ဒီ1999ခုနှစ်အဲ့ဒီစာအုပ်ကိုထုတ်ပြီးတော့နောက်နှစ်ပေါင်း24နှစ်ကြာမှအင်္ဂလိပ်ကဗမာပြည်ကိုသိမ်းတာရခိုင်ကိုသိမ်းတာဒီ1999စာအုပ်ရဲ့စာမျက်နှာ327ကျွန်တော်ကများထောက်ပြတဲ့အပိုင်းဒီပိုက်ကိုကြည့် the second dialect is spoken by me okay ဒီပိုက်the passage that spoken by the Mohammedan ရခိုင်ပြည်နယ်မှာရှိသောဘာသာစကားများကိုကျွန်တော်မှတ်တမ်းတင်အဲ့ဒီမှတ်တမ်းတင်တဲ့အချိန်မှာပထမဆုံးတွေ့ရတဲ့ဘာသာစကားတစ်မျိုးက Mohammedan လို့ခေါ်တဲ့အစ္စလာမ်ဘာသာဝင်တွေပြောသောဘာသာစကားဖြစ်တယ်who have been long settled in Arakan အဲ့ဒီ Mohammedan ဆိုတဲ့ပုဂ္ဂိုလ်တွေကအာရကန်ဒေသမှာရှစ်နှစ်ပေါင်းပဝေနတိကလေးကနေခဲ့သူတင်ကြတာနော် and they got themselves သူတို့ခေါ်တာကရိုဟင်ဂျာသူတို့ကိုရိုဟင်ဂျာလို့ခေါ်တာရိုဟင်ဂျာဆိုတဲ့နာမည်ကိုပြတော့အဲ့ဒါရိုဟင်ဂျာဆိုတာငါတို့ရခိုင်ကိုခေါ်တာ
ရှေ့ကခံရင်းလို့မရဘူးရိုဟင်ဂျာမရှိဘူးလို့ခံရင်းရတယ်ဒီစောက်ကိုပြလိုက်တော့ခံရင်းလို့မရတဲ့အတွက်ဒီမှာရိုဟင်ဂျာရှိတယ်လို့ပြောတော့ငါတို့ရခိုင်ရိုဟင်ဂျာလို့ခေါ်တာတဲ့ကောင်းပြီဒါဆိုရင်ခင်ဗျားကစောစောပြောသလိုမဟာမီဒီလားခင်ဗျားမွတ်စလင်လားခင်ဗျားတို့ကဒီမှာမှတ်တမ်းတင်တာဘာပြောလဲမွတ်စလင်လို့မှတ်တမ်းတင်ထားတယ်ခင်ဗျားတို့ကမွတ်စလင်ဘာသာဝင်လားပြောတော့စကားကိုချစ်ချစ်လေးတဲ့လူတွေရှိမှာဘာပြောတယ်လဲဆိုတော့မဟုတ်ဘူးတဲ့ကျွန်တော်ပြောတာကရိုဟင်ဂျာစကားဆိုတာကျွန်တော်တို့ရခိုင်စကားကိုခေါ်တာအဲ့တော့ကျွန်တော်ကဒီမှာစာမျက်နှာနောက်တစ်ခုကိုလာပြတယ်အခုကျွန်တော်လာပြရတဲ့စာမျက်နှာအဲ့ဒီမှာရိုဟင်ဂျာဘာသာစကားကိုမှတ်တမ်းတင်ထားတယ်သူကရိုဟင်ဂျာလိုမှတ်တမ်းတင်တယ်ဘန်ဂေါလိုမှတ်တမ်းတင်တယ်ရခိုင်လိုမှတ်တမ်းတင်တယ်ဘာသာစကားအလုံး90ပါရိုဟင်ဂျာဘာသာစကားနဲ့နေကိုဘာလို့ခေါ်တယ်လာကိုဆန်းလို့ခေါ်တယ်အဲ့မှာအလုံး90ပါတယ်ဒီမှာဒီမဲ့စာမျက်နှာလေးဆိုတော့ကျွန်တော်ပြောတယ်ကောင်းပြီရိုဟင်ဂျာစကားရခိုင်စကားဆိုရင်ခင်ဗျားတို့ရခိုင်စကားမှာနေကိုဘယ်လိုခေါ်တယ်အောက်ကြည့်ပြီးတော့မပြောနိုင်တော့သူတို့ပုံဝင်ကြဆရာတွေကိုပြတယ်အားလုံးကိုစနစ်ချတယ်ဒါပေမဲ့ခံရင်းတဲ့လူတွေမှာတော့ထောက်ထားမှာမဟုတ်ဘူးကဘာကြီးမှာခံရင်းပြီဆိုရင်ဘာထောက်ထားမှာမလို့သူညင်းနေတာဒါပေမဲ့ဒီလိုသမိုင်းတွေကိုမှတ်တမ်းပြီးတော့ပြပြီးတဲ့အချိန်မှာကျွန်တော်တို့ကဒီကောင်တွေရုပ်လာတဲ့အတွက်ခံရင်းမယ်ဆိုတာသိတယ်ပြီးတော့ကဘာမှာရှိတဲ့ကုလသမဂ္ဂUN တို့ US တို့ EU တို့ OIC တို့အဲ့ဒီ EU ထဲမှာ France ရှိမယ်ပြင်သစ်ရှိမယ်အင်္ဂလန်ရှိမယ်အဲ့ဒီဘုတ်တွေကိုကျွန်တော်ဒီစာအုပ်တွေကိုရအောင်မျိုးစာပြီးလို့ရှိဖို့ပို့လိုက်တယ်လူကြီးမျိုးတို့ကျေးဇူးပြုပြီးတော့ဒီစာအုပ်စာမျက်နှာကိုဖတ်ဒါလေးကြည့်ပေးပါကျွန်တော်ဒေါ်ဆန်းစုကြည်စီကိုလည်းတစုံပို့လိုက်အမှန်ပြည်ကတာရေးပါလို့နိုင်ငံရေးအကျဉ်းသားကိုဥဆောင်နေတဲ့ကိုထုံးကြည်တို့တယောက်တစုံစီပြလိုက်တယ်လက်ထက်ကြီးရောက်ခင်ဗျားတို့ကြာဖတ်ခင်ဗျားတို့ယောက်ျားပြည်သားအမှန်တရားကိုချစ်တယ်ဆိုရင်ခင်ဗျားတို့အဲ့စာရဲ့စာအုပ်တိုင်းဆုံးဖြတ်ဒီတိုင်းပြောပြီးလိုက်ဒါကျွန်တော်ကသမိုင်းကိုတိုက်ရုံနဲ့မဟုတ်ဘူးလူတွေမျက်လုံးနဲ့မြင်အောင်အဲ့လိုပြီးဆိုတော့ OIC ရုံးမှာကျွန်တော်ရောက်တော့ကျွန်တော်ပြခင်ဗျားတို့မှားနေတယ်အဲ့လို900စုကဒွေကြရရောက်တယ်ဆိုတော့တော်မှားတဲ့သမိုင်းမှာ900စုကမှရောက်တာမဟုတ်ဘူးကျွန်တော်ဆောကကြောက်စာပြခဲ့မျိုးရိုးစင်ဆက်ချိခဲ့တော်လူများသည်ဒွေကြများဖြစ်အဲ့ဒီဒွေကြတွေကတမန်တော်မြတ်ကြီးမပွင့်ကြတော့ကအစ္စလာမ်ဘယ်လိုလက်ခံမလဲအစ္စလာမ်ဘာသာမပြောပါသေးလားတမန်တော်မြတ်ကြီးက AD 900ဆိုတဲ့600ဆိုကြားမှာပွင့်တယ်ဒါအင်မတန်ဝေးကွာတဲ့ဆော်ဒီအာရေဗျကပွင့်တယ်ကျွန်တော်တို့ရှိကိုသာသနာရောက်လာတာ AD 900လောက်မှရောက်တာအဲ့မတန်လေးကတယောက်တယောက်တော့ရောက်ချင်ရောက်တယ်သမိုင်းမှာကမှတ်တမ်းမတရားသေးဘူး AD 900ဆိုလောက်မှာသင်္ဘောတစ်စီးပြစ်ပြီးတော့ကျွန်တော်တို့ရှိမှာသာသနာစပြုသာသနာစပြုတဲ့အတွက်ကျွန်တော်တို့ကအစ္စလာမ်ကိုစလက်ခံတယ်လက်ခံခြင်းနဲ့တော့လက်ခံတယ်လက်မခံရင်တော့လက်မခံတယ်ရှိအောင်ပါဒါပေမဲ့ဘုရားအများစုကလက်ခံအစ္စလာမ်သာသနာကိုလက်ခံသွားတယ်အဲ့ဒီမှာအစ္စလာမ်သာသနာကိုလက်ခံတော်ရိုဟင်ဂျာများနဲ့အစ္စလာမ်သာသနာကိုလက်မခံတော်တဲ့ခိုင်များဝဲပါဟုတ်ဆိုတကယ်လို့အာရဗ်ဒီမောပြမှာကျွန်တော်တို့ရောက်လာတယ်ဆိုရင်ကျွန်တော်တို့ကအပါဘက်ကိုလိုက်ရင်အာရဗ်စကားပြောအောင်အမေဘက်ကိုလိုက်ရင်ခိုင်စကားပြောအောင်တစ်ခုမှတစ်ခုပဲပြောအောင်အခုကရိုဟင်ဂျာစကားကတရားရှိနေတာကရိုဟင်ဂျာတဲ့သမိုင်းတွေဒါကြောင့်ဒီမောပြဇာတ်လောက်ခဏပြရပါအဲ့ဒါကသာသနာပြုကျွန်တော်တို့သာသနာစပြုကျွန်တော်တို့အစ္စလာမ်ဖြစ်သွားတယ်ဒါပေမဲ့ဒီရိုဟင်ဂျာတွေဒီအစ္စလာမ်ဖြစ်ခင်တော့ဗုဒ္ဓဘာသာများဖြစ်တယ်ဒါကိုလည်းမမေ့ဘူးဒီနေ့ရိုဟင်ဂျာတွေပြောနေတဲ့ဘာသာစကားဒီပါဠိစကားဖြစ်တယောက်ကိုမင်းပါဠိလိုပြောတာလားဘာလီခေါ်တယ်လို့မေးတာကိုကျွန်တော်တို့ကဘင်္ဂလီခေါ်တယ်လို့နောက်ပတ်ပြမှာပါဠိလိုပဲဆိုတာပါဠိစကားကျွန်တော်ဓာတ်ရိုက်တဲ့ပြမယ်ပါဠိမှာကျွန်ုပ်ခမင်းစားတယ်ဟမ်ဘတ်ဒန်ခါဒန်ဒါစာနဲ့ပြောတာစာစကားလို့အင်္ဂလိပ်စကားမှာ what is this ဘာမှမလိုက်ရင်တော့ဘုရားကိုပြောလို့ what is that this
Hoya added time dog, what is that? This are cutting. Pali Lay, Ham Badan Kadadi, the game of Ham Bakadi. Oh, Ruina Zaga. Dine Ruinja is that's why these are the most of the Dine Yakani, Satame, Mamma Satan, Ricardo Namane. The thing, two the come home. I don't win that now, the Arabella goes and home. Now let them alone, changing the good. Going out the other, same over the corner. A daughter of General Ali of Government Hattie. Luo Manota, Sulaga, Sulabi, Mamazaga, Mama Pali Pipa, Kelia. Uma Government, the gay party is about Buddha, Saranam, Gishami, Adura, Buddha, Saranam, Gisami. Not like those who lie. Not at the Alum doing a son. At all. When no stars that flower, no got Sabai. I saw the God as God of news. Now, what is a God? Dine, you're in a police car, Aloha, Roya Zaga. Roya in a police jam, kept it by Bajamas of all. The Rosa Gao, the Roya Gari, what is a Bagalu? Look, Kazan is saying never kept like that. Dagan at the mind, I don't know, Chimichin. A 2 years say that. A 2 years say that. Manolo. Going down there, Manal. Pali Mamshi, Mamazga Mamshi. Pali's got Alum Letters, and there's no one I say I know to be a kept down Wallow. How do you know? What would do it? Now, though. These are all you know, that's me. Say, I would tell you, you know, Mula Buddha, Buddha, do it today, Banali, you know, Hopu, Johnny, that's so you. You can't be never Banali, so I do call the hairs or I did. How we know? Rohingya was the Rohingya to dog is a Banali machine. Bangali machine, I command Bangali about Jilly. Shiba. She's all good, Jiba. How Chia, Mazan the Kunama, and with Jiban Madame. And it's all ya. How Chia, Mazan the Kunesulaga, in Malaysia, you have also been the one such a name. I'm not going to research though. 20 Bangali. Samina, Chosa Chama, 20. The native of Arkan call their country Yakai. The kind of data, Buddha, Ludoria, through yet Nanga with the Kaino call. The Hindu of Bengal. Bangali Hindu Digaro. Turina. Bangali Abadune. Hindu Muslim home. Dine of the Ejano, Bangali Luna. I don't know to do something. I cannot imagine how we got it. They like by Uduma, generation. That's the man. Oh, we know. Hindu of Bengal, Roswan, Roswan will call it. The later have settled in great numbers of Argan dominated by the originated in everything Kalayaka. Turugo, Dida Lumuria, Kalayaka, no more called it. Muslim they will call up Hindu they will call up. Bengali Muna they will call up. No, Bengali never will gather Majati will do it. Moyes, through Mila, I mean, no, we know they are going to buy it, but my mother told the kind of Bengali chicken, the mother of Mila. Henry Dibera, Tokia, Razan the Punama, research of your data blogger. 2 years in a come of Bama in my Samina, Chosa Chowder. Our Matan Lawa, bring to get by doing a print of Utah. I must suffer the The Mongol know this country by the name of Raham. Mongol Rega, Gita Nigo, Raham Nare. The Mohammedan Islam who had been long settled in the country. Time ma chip only the Nigrea, Nigreto, Islam God themselves Rohingya.
သူတို့ကိုသူတို့ရိုဟင်ဂျာလို့ခေါ်တယ်အော်နေတဲ့ပေါ်အားလားအဲ့ရိုဟင်ဂျာရဲ့အနဲ့အတိတ်တွေကရခိုင်ဒေသရဲ့မူလဘူဒ indigenous လူမျိုးဖြစ်ပါတယ်အမှန်တမ်းတော့ကောင်းပြီဒါဆိုရခိုင်နေရဒီနေ့ကျွန်တော်တို့ပြောနေတဲ့ရခိုင်ကဘာရဘယ်ရလာတာလဲမသိဘူးဆက်ပတ်ပြတယ်တထမ်းမောက်လို့ခေါ်တဲ့ရခိုင်နေရ is never used by the native organ သူတို့ဘယ်တုန်းကမှကျွန်တော်တို့ကရခိုင်ရဲ့ဇာတိလူမျိုးလို့ပြောခဲ့တယ်မတတ်နေတဲ့အားမရှိဘူးကုန်တဲ့နှစ်ပေါင်း150ကအင်္ဂလိပ် research ဆွေးနွေးရလို့တဲ့အခါမှာသူတို့ဝင်လာခဲ့တယ်ဒီနေ့သူတို့ကအဲ့ဒီမျိုးကိုပိုင်တဲ့အခင်းတွေလုပ်ရှိတယ်ကျွန်တော်တို့ကမရပါလားလို့ဘောလို့ကြိုးစားဘာဖြစ်လို့လဲကျွန်တော်တို့မှာသမိုင်းဝိသတ်တွေပညာတွေစာပေတွေပြတ်သွားတယ်အင်အားတွေမထူထောင်နိုင်ခဲ့တဲ့အတွက်စီလုံးညီညွတ်မှုအားနည်းခဲ့တဲ့အတွက်ဒီလိုဖြစ်သွားတယ်ကျွန်တော်တို့တွေကပြောစီလုံးမှာညီညွတ်ပါအဲ့ဒါဆိုရင်ကျွန်တော်တို့သမိုင်းပြတ်ပေါ်လာမယ်ဒါကျွန်တော်တို့ကမြေကိုမတရားယူနေတာမဟုတ်သူတို့ကမတရားယူတာကျွန်တော်တို့နေတဲ့မြေမှာကျွန်တော်တို့ကအစ္စလာမ်ဘာသာရဲ့ထုံးစံအရာဒီမိုကရေစီကိုခဏထားလိုက်အောင်ခုမှပေါ်လာအစ္စလာမ်ဘာသာရဲ့ထုံးစံအရာလူမျိုးဆွဲလို့မရဘူးဇာတိဆွဲလို့မရဘူးမြေရအတူတူပဲဒါကြောင့်အစ္စလာမ်ဘာသာကိုအနောက်နိုင်ငံကလူတွေက Empire of Faith လို့ပြောတယ်ယုံကြည်မှု Empire အစ္စလာမ်လို့ပြောလိုက်ရင်ကအင်းမှာဘုရားကြီးပြောမယ်ဒီကိုဖြစ်သွားပြီဒီနေ့ဒီမိုကရေစီလို့အုပ်ချုပ်နေတဲ့ဒီဥပဒေကြီးတူရကီကဥဆောင်ခဲ့တဲ့အော်တိုမန်အင်ပါယာကြီးကခိုးရှာတဲ့ဥပဒေအော်တိုမန်အင်ပါယာဘယ်ရရတယ်လဲဆိုတော့ကျွန်တော်တို့ရဟာဇရတ်ဥမာရှိရဟာဇရတ်ဥမာကတမန်တော်မြတ်ကြီးအတွေ့ချပေးခဲ့တဲ့ဥပဒေဒီနေ့စပလိုင်းဥပဒေလို့ဖြစ်နေတဲ့လူကြီးချင်းမှုဥပဒေအားလုံးကစကားလာအဲ့ဒီမတိုင်ခင်တော့လူတယောက်မျိုးမျိုးသက်ဖြတ်မှုတွေလည်းထုံးကားခဲ့ဒီနေ့မျိုးမျိုးသက်ဖြတ်လို့မရတော့ဘူးဆိုတာကဒီအစ္စလာမ်ရဲ့ဥပဒေနာမည်ကတော့သူကျင့်သုံးတဲ့လူတွေကဒါဂျပန်နိုင်ငံဥပဒေဒါအမေရိကန်ဥပဒေနိုင်ငံကွဲသွားတာပဲရှိဥပဒေညီများချင်းချရီရမယ်ဒါလည်းသဘောပေါက်ဖို့ဆိုတော့ဥပဒေလို့ခိုင်ခိုင်မာမာပေါ်လာတာဒီအစ္စလာမ်ပေါ်လာပြီးတော့ပေါ်လာတာဥပဒေမဲ့နေတဲ့လူတွေကိုဥပဒေနဲ့ခိုင်တယ်ပြည်ရှင်းတာဒီအစ္စလာမ်ကနားလည်ဖြစ်ဒီနေ့ကျွန်တော်ပဲစရေးတာမင်းတို့ကိုလူမျိုးတို့တက်ပြတ်နေတယ်လို့စာပြီးဆွဆွဲတာကျွန်တော်အဲ့တော့ဒီကလားလေးဒီကောင်ကကိုရဝါပြီးတော့လမ်းမရဆွဆွဲတာလို့ခရီးမဆိုင်ဘူးသူတို့ကအင်အားကြီးနိုင်ငံတော်ပိုင်ဆိုင်တဲ့ဒေါ်လာတွေအများကြီးပိုင်တဲ့ရှင်းတွေအများကြီးငှားထားတယ်ဒါပေမဲ့အခုဒေါ်ဆန်းစုကြည်သွားတော့မမေးခံရခင်ဗျားတို့နိုင်ငံကဂျီနိုဆိုက်ကျူးလို့နာဟုတ်ရဲ့လားလို့မေးတာမစင်းတော့ဝုန်းနဲ့ပြေရတာတော့ဘာလို့ခံရအဲ့လိုမေးတဲ့အဆင့်ကိုရောက်လာတာဟိုကအကြီးကြီးကွာတဲ့လူတွေဦးသိန်းစိန်ဦးတော်ကသွားတယ်ပြန်ပြေးရအားကြောင့်ဒီကိစ္စကပြီးသူတို့ထင်တာလမ်းမရကလားလေးဒီကိစ္စကိုကပောက်မတင်နိုင်ဘူးလို့ထင်တယ်အဲ့လမ်းမရကလားမှာလာရှိဘိုင်လုံးမှာလာရှိကျွန်တော်တို့ယုံကြည်ထားတဲ့လာရှိတဲ့ကဘာမှမလုပ်မချက်နိုင်တဲ့ကြောက်လို့မဟုတ်ဘူးအဲ့ဒါကိုကျွန်တော်အီမန်ပြထားပါဒါကြောင့်နံပါတ်1ဂျီနိုဆိုက်ကဘာကြီးကဂျီနိုဆိုက်ဝါရှ်ကတည်းကခံပြီးဂျူဝဲဆိုတာဒီအတည်းကခံပြီးသူတို့ကဝတ်နဲ့တည်းကခံပြီးကဘာကြီးမှာမကျင့်သုံးလို့မရကျွန်တော်တို့အဲ့လိုသွားပြီးတော့ပြင်ဆင်ပြီးသွားပြီသမိုင်းကြောက်တယ်သမိုင်းကိုကဘာကျွန်တော်တို့ကထောက်ခံဂရိရှာအောက်တော့အမကသွားပြောတဲ့ဘာကိုဆိုတော့သမိုင်းကပြောနေတာဟိုအစီအအတွင်းမူကြီးကပြောတယ် indigenous လူမျိုးဘယ်လိုသိလဲပြီးဟိုဟာဒီကဆက်မပြောနဲ့အဲ့လူကြီးတွေကစကားကိုဒီလိုဆိုပဲမပြောဘူးသမ္မတအိုဘားမားကအမေရိကန်နိုင်ငံသွားပြောတဲ့အခါမှာရိုဟင်ဂျာကိုလွတ်ပြသွားတာမဟုတ်ဘူးနိုင်ငံကြီးတဲ့နိုင်ငံကခေါင်းဆောင်တယောက်ကစကားတစ်လုံးပြောဖို့အတွက်သူ့မှာသေချာအောင်လေ့လာပြီးတော့ပြောတာစကားတစ်လုံးအမှန်မခံနိုင်ဘူးအဲ့ဒါကိုလာတာကိုမနာလိုမှုနဲ့တက်လက်လာပြီးဆိုရွေးထွေးအဲ့ဒီထွေးလိုက်တဲ့ဆိုလို့ရထွေးတဲ့လူရဲ့မျက်နှာကိုပြန်ကြဒါကြောင့်ကျွန်တော်တို့ဘာမှအားလည်းရှာမလို့ဘူးကဘာကြီးကအမှန်တရားကိုကြိုက်တဲ့လူတွေအားလုံးကကျွန်တော်တို့မှရှိတယ်။သမိုင်းအရကျွန်တော်တို့ခိုင်ပါတယ်။ဥပဒေအရကျွန်တော်တို့ခိုင်ပါတယ်။
မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကိုပြဋ္ဌာန်းကျင့်သုံးပေးလိုက်ပါလို့ UN က resolution ဘယ်တော့မှမထုတ်ပေးခဲ့ဘူး။အဲဒါနဲ့မဆိုင်ဘူး။ဒါပေမဲ့မြန်မာနိုင်ငံမှာရိုဟင်ဂျာတွေကို